မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်တပတ်အတွင်းပြည်တွင်းသတင်းတွေကတော့မြကြီးနားမြို့မှာ83နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်လွမ်းသူ့ပန်းခွေချအခမ်းအနားကျင်းပခဲ့တဲ့သတင်းရန်ကုန်မြို့ဝင်ဆိုင်ဘုတ်တီဆောက်မှု100% ပြီးစီးပြီးမကြာမီဖွင့်လှစ်မယ်ဆိုတဲ့သတင်းဒလမြို့နယ်မှာ COVID-19 ကာကွယ်ရေးလုပ်ငန်းစဉ်များဖြင့်စာသင်ကြားလျက်ရှိတဲ့တဲ့။အမရပူရမြို့နယ်မှာရေထိန်းတကားကျိုးပေါင်းမှုကြောင့်ရက်ကွက်အတွင်းရွေဝင်ရောက်မှုလျော့ကျဖို့တနအီရေကာလန်တသန်းဆုတ်ထုတ်နေတဲ့တဲ့။တရားဦးမြို့နယ်အတွင်းရှိရေဘေးသင့်ပြည်သူများအားထောက်ပံ့ငွေများပေးအပ်ခဲ့တဲ့တဲ့။မင်္ဂလာပါရှင်ဝိုင်းသတင်းစီစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်တပတ်အတွင်းပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်2020ပြည့်နှစ်ဇူလိုင်လ19ရက်မှာကြာရောက်တဲ့အာဇာနည်နေ့အထိမ်းအမှတ်လွမ်းသူ့ပန်းခွေချအခမ်းအနားကိုကချင်ပြည်နယ်အစိုးရအဖွဲ့ကကြီးမှုပြီးမြကြီးနားမြို့မြို့သိရက်ကွက်ဗိုလ်ချုပ်အောင်ဆန်းကျေးရုပ်ထုပန်းခြံမှာဇူလိုင်လ19ရက်နေ့မနက်8:00 နာရီကကျင်းပခဲ့ပါတယ်အခမ်းအနားမှာကချင်ပြည်နယ်အစိုးရအဖွဲ့ဝင်ကြီးချုပ်ဒေါက်တာခတ်အောင်ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးထွန်းတင်ကချင်ပြည်နယ်တရားလွှတ်တော်တရားသူကြီးချုပ်ဦးတူးဂျာနဲ့အစိုးရအဖွဲ့ဝင်ကြီးတွေတက်ရောက်ပြီးသတ်မှတ်အချိန်မှာကြာဆုံးနေပြီးသောဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်တွေကိုလွမ်းသူ့ပန်းခွေချအလေးပြုခဲ့ကြပါတယ်။အဲဒီနောက်မှာမြန်မာနိုင်ငံရဲတပ်ဖွဲ့ကတနက်မြောက်အလေးပြုပြီးနိုင်ငံတော်အလံကိုတိုင်ဝမ်လွှတ်တင်တာတွေဆောင်ရွက်ပြီးတက်ရောက်လာသူတွေကဝမ်းနည်းခြင်းအထိမ်းအမှတ်အဖြစ်2 မိနစ်ငြိမ်သက်အလေးပြုခဲ့ကြပါတယ်။ဆက်လက်ပြီးတက်ရောက်လာတဲ့ဌာနဆိုင်ရာလူမှုရေးအသင်းအဖွဲ့တွေနဲ့ဒေသခံပြည်သူတွေကအာဇာနည်ခေါင်းဆောင်ကြီးတွေကိုလွမ်းသူ့ပန်းခွေချအလေးပြုတာတွေလှုပ်ဆောင်ခဲ့ပြီးဒီနှစ်မှာတော့အခမ်းအနားမှာ COVID-19 ရောဂါထိန်းချုပ်ကာကွယ်ရေးအတွက်လူဦးရေကန့်သတ်ထားရှိပြီးအခမ်းအနားကိုတော့အင်အား300ခန့်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်ရှင်။ရန်ကုန်မြို့ဝင်ဆိုင်ဘုတ်တီဆောက်နေမှု100% ပြီးစီးပြီဖြစ်တာကြောင့်မကြာခင်မှာဖွင့်လှစ်တော့မယ်လို့သိရပါတယ်။ဇူလိုင်လ18ရက်နေ့ကပြန်ကြားရေးဝန်ကြီးဌာနကအခုလိုထုတ်ပြန်ကြေညာလိုက်တာပါ။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့မြို့တော်စီပင်သာယာရေးကော်မတီရဲ့လမ်းညွှန်မှုနဲ့ပြည်သူလူထုကဒီဇိုင်းရေးဆွဲထားတဲ့ရန်ကုန်မြို့ဝင်ဆိုင်ဘုတ်ကိုရန်ကုန်ပဲခူးလမ်းနဲ့မြို့ပတ်လမ်းထောင်မှာတီဆောက်နေရလဲဖြစ်ပါတယ်။ဆိုင်ဘုတ်တီဆောက်နေမှုဟာ100% ပြီးစီးနေတာဖြစ်တဲ့အတွက်မကြာခင်မှာဖွင့်လှစ်နိုင်တော့မှာလည်းဖြစ်ပါတယ်။မြို့ဝင်ဆိုင်ဘုတ်ကိုအလူမီနီယံနဲ့တီဆောက်ထားတာဖြစ်ပြီး light box အမျိုးအစားဖြစ်ကရွှေတကုံစေတီတော်ပုံမြို့တော်ခမ်းမနဲ့ကရိုအိတ်ပုံတွေကိုထည့်သွင်းတီဆောက်ထားတာဖြစ်ပါတယ်ရှင်။ပညာရေးဝန်ကြီးဌာနရဲ့2020-2021ပညာသင်နှစ်မှာဒလမြို့နယ်ရှိအခြေခံပညာအထက်တန်းဆင့်ကျောင်းသားကျောင်းသူများအားဇူလိုင်လ21ရက်နေ့မှစပြီးစာသင်ကြားမှုစတင်ခဲ့ရာ COVID-19 ကာကွယ်ထိန်းချုပ်တားဆီးရေးနဲ့ပတ်သက်တဲ့ညွှန်ကြားချက်များနဲ့အညီစာသင်ကြားလျက်ရှိရလို့သိရပါတယ်။ဒလမြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှာ COVID-19 ကာကွယ်ထိန်းချုပ်တားဆီးနိုင်ရေးအတွက် version 1.3 လို့ခေါ်တဲ့မိဘဆရာနှင့်ကျောင်းသားကျောင်းသူများလိုက်နာရမယ့်အချက်များကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်များအားကျောင်းရှိမှာအများမြင်နိုင်စေရန်ကတ်ထားခြင်းကျောင်းဝင်းအတွင်း mask မတပ်ဘဲဝင်ခွင့်မပြုခြင်းကိုယ်အပူချိန်တိုင်းတာစစ်ဆေးခြင်းတဦးနဲ့တဦး6ပေအကွာသွားလာစေခြင်းစက်ပြာနဲ့လက်ဆေးခြင်းတို့အားဆရာမများမှကြက်မှတ်ဆောင်ရွက်ပေးလျက်ရှိရလို့သိရပါတယ်။ကျောင်းစာသင်ခန်းအရွယ်အစားပေါ်မူတည်ပြီး social distancing အရစာသင်ကြားပေးလျက်ရှိကြောင်း
ကျောင်းသားများအားတဦးနဲ့တဦး6ပေကွာရမှာဖြစ်တဲ့အတွက်စာသင်ခန်းလိုအပ်ချက်အရကျောင်းတက်ရမယ့်အစီအစဉ်ကို Group ABCD လို့သတ်မှတ်ပြီးကျောင်းတက်စေကြောင်းသိရပါတယ်။ကျောင်းသားတွေကိုကိုယ်အပူချိန်တိုင်းတာက38ဒီဂရီအထက်ဖြစ်နေရင်အရန်အခန်းမှာထားရှိပြီးကျန်းမာရေးဌာနကတာဝန်ရှိသူတွေနဲ့ချိတ်ဆက်ဆောင်ရွက်ပေးနိုင်အောင်စီမံထားပြီးကျောင်းဝင်းကျောင်းပြင်နဲ့စာသင်ခန်းတွေကိုလည်းပိုးသက်စေကြိုတင်ပတ်ဖြန်းထားတယ်လို့မြို့နယ်ပညာရေးမှူးထံမှသိရပါတယ်။ကျောင်းတက်တဲ့စနစ် Group A သည်ပုံမှန်ဖွင့်လှစ်ခြင်း Group B သည်တရက်ခြားဖွင့်လှစ်ခြင်း Group C သည်တပတ်ခြားကျောင်းချိန်2သုတ်တက်ဖွင့်လှစ်ခြင်း Group D သည်တပတ်ခြားပြီး2သုတ်တက်3ရက်တင်ဖွင့်လှစ်ခြင်းဖြစ်တယ်လို့သိရပါတယ်။အခုလို COVID-19 ကာလစာသင်ကြားရမှာတဦးနဲ့တဦး6ပေကွာနေထိုင်စာသင်ကြားရခြင်းဟာအခက်အခဲမရှိပေမဲ့လည်း mask တပ်ဆင်ထားရတာကအနည်းငယ်အခက်အခဲရှိနိုင်တယ်လို့ကျောင်းသားမိဘတဦးကပြောပါတယ်။တပြေကုန်းအထက်ကခွဲကဆရာမဒေါ်မော်မော်အောင်က mask နဲ့မျက်နှာအုပ်ကာဗာတက်ပြီးသင်ရတော့အသက်ရှူရတာအခက်အခဲရှိပြီးစာသင်ရတာအားမရဘူးလို့ပြောခဲ့ပါတယ်။ဒါအပြင် mask နဲ့မျက်နှာအုပ်ကာဗာတက်ပြီးစာသင်ကြားရခြင်းကြောင့်အသက်ရှူရခက်ခဲပေမဲ့လည်း COVID-19 ကြောင့်အခုလိုသင်ကြားရခြင်းဖြစ်တယ်လို့ထင်ကြောင်းကျောင်းသူမတ်တစ်တင်ထွန်းကပြောခဲ့ပါတယ်။ဒလမြို့နယ်မှာအခြေခံပညာအထက်တန်းကျောင်း6ကျောင်းအထက်တန်းကျောင်းခွဲ5ကျောင်းဘုန်းတော်ကြီးတင်အထက်တန်းစစ်ပညာသင်ကျောင်း3ကျောင်းကိုပိုင်အထက်တန်းစစ်ပညာသင်ကျောင်း2ကျောင်းရှိပြီး Group C အဆင့်ဖြစ်သာစာသင်ကြားလျက်ရှိရလို့သိရပါတယ်ရှင်။အမရပူရမြို့နယ်မှာပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကအေယာဝတီမြစ်ရေဝင်ရောက်တာကြောင့်ရွှေခဲရေထိန်းတရားကျိုးပေါက်ခဲ့ပါတယ်။ရေထိန်းတရားကျိုးပေါက်မှုကြောင့်လူနေရပ်ကွက်အတွင်းရေဝင်ရောက်မှုရောကျစေဖို့အတွက်တနာရီကိုရေကားလန်တသန်းအထိစုပ်ထုတ်ပေးနေတယ်လို့သိရပါတယ်။ဇူလိုင်လ22ရက်နေ့ကမန္တလေးမြို့တော်ဝန်ဒေါက်တာရဲလွင်ကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားတာလည်းဖြစ်ပါတယ်။မြစ်ရေစုပ်ထုတ်တဲ့လုပ်ငန်းစဉ်ပုံမမြန်ဆန်စွာဆောင်ရွက်နိုင်မှုနဲ့လိုအပ်တဲ့ရေစုပ်ဆက်ကြီးတွေကိုအမြန်ဆုံးဝယ်ယူအသုံးပြုနိုင်မှုအတွက်အမျိုးသားသဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီမှရန်ပုံငွေကျပ်သိန်း1000နဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနက73စီပိုးငွေကျပ်သိန်း85,600ကိုလည်းထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်။လက်ရှိမှာရေစက်အကြီးတွေက limited store ဖြစ်တာကြောင့်ရရှိနိုင်မဲ့နေရာတွေကိုစ조사ဆက်သွယ်နေပြီးစီပင်တာယာရဲ့မိုဘိုင်းပန့်6လုံးကိုလည်းတက်ဆင်နေရလို့ဆိုပါတယ်။စီပင်တာယာရဲ့မိုဘိုင်းပန့်6လုံးတက်ဆင်ပြီးပါကတနာရီကိုရေကားလန်6သိန်းထပ်မံစုပ်ထုတ်နိုင်မယ်လို့လည်းဆိုပါတယ်။ဒါအပြင်လူမှုကယ်ဆယ်ရေးနဲ့ပြည်내နေရာချထားရေးကလှူတဲ့ submersible ပန့်လေးလုံးကလည်းရောက်ရှိလာမှာဖြစ်တဲ့အတွက်တက်ဆင်ပြီးတာနဲ့ရေကားလန်ပေါင်း9,200,000ကိုထပ်စုပ်ထုတ်နိုင်မယ်လို့လည်းမန္တလေးမြို့တော်ဝန်ဒေါက်တာရဲလွင်ကရေးသားထားပါတယ်ရှင်။မန္တလေးတိုင်းဒေသကြီးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှတရားဦးမြို့နယ်အတွင်းရှိအေယာဝတီမြစ်ရေနဲ့ဒုဋ္ဌဝတီမြစ်ရေဝင်ရောက်မှုကြောင့်နေအိမ်ပြောင်းရွှေ့နေထိုင်နေရတဲ့ရေဘေးသင့်ပြည်သူတွေကိုစံရိတ်ခါပိုးငွေများထောက်ပံ့ပေးအပ်ခြင်းကိုဇူလိုင်လ22ရက်မနက်8:00 နာရီကတရားဦးမြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန်းမမှာကျင်းပခဲ့တယ်လို့သိရပါတယ်။အခမ်းအနားမှာတော့တရားဦးမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်များဖြစ်ကြတဲ့ဦးမင်းမင်းနီနဲ့ဦးဝနအောင်တို့ကအမှားစကားအသီးသီးပြောကြားခဲ့ပြီးမြို့နယ်အုပ်ချုပ်ရေးမှူးဦးလှဝင်းအောင်ကထောက်ပံ့ငွေပေးအပ်ခြင်းနဲ့ဆက်လျင်းပြီးရှင်းလင်းပြောကြားရမှာမိမိတို့ကြေးရွာအုပ်စုမှာရှိကြတဲ့ရေဘေးသင့်ပြည်သူများအားကျန်းမာရေးကိုအထူးဂရုပြုရန်တန်ရှင်းတောက်သုံးရေကိုကြိုချက်ပြီးတောက်သုံးရန်နဲ့မိမိတို့နေထိုင်တဲ့ပတ်ဝန်းကျင်တန်ရှင်းအောင်နေထိုင်ရန်လိုအပ်ကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတိုင်းဒေသကြီးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှထောက်ပံ့ပေးအပ်တဲ့ငွေများကိုသက်ဆိုင်ရာကြေးရွာအုပ်စုအုပ်ချုပ်ရေးမှူးများထံကိုတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်များနဲ့တာဝန်ရှိသူများထောက်ပံ့ပေးအပ်ခဲ့ကြပါတယ်။တရားဦးမြို့နယ်အနေနဲ့ဇူလိုင်လ19ရက်နေ့နဲ့ဇူလိုင်လ20ရက်နေ့အထိအေယာဝတီမြစ်ရေနဲ့ဒုဋ္ဌဝတီမြစ်ရေဝင်ရောက်ခဲ့တဲ့အတွက်နေအိမ်ပြောင်းရွှေ့နေထိုင်ရတဲ့ရေဘေးသင့်ကြေးရွာများဖြစ်တဲ့ပေါက်မြိုင်ကြေးရွာအုပ်စုမြေငူကြေးရွာအုပ်စုလက်ဆောင်ယူကြေးရွာအုပ်စုတပယ်ကြေးရွာအုပ်စုလက်ပံစင်ကြေးရွာအုပ်စုမီးသေးရိုက်ကြေးရွာအုပ်စုစကားရင်ကြေးရွာအုပ်စုနဲ့ဥတဲကြေးရွာအုပ်စုတို့မှရေဘေးသင့်အိမ်တော်စုပေါင်း344စုအတွက်လူတစ်ယောက်ကို2100ကျပ်နှုန်းထားနဲ့ထောက်ပံ့ငွေစုစုပေါင်း334,500ကျပ်ကိုထောက်ပံ့ပေးအပ်ခဲ့တယ်လို့ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးတီဟဟောင်ထံမှသိရပါတယ်။ဒီသတင်းကိုတော့စိုးလွင်ဦးမေမျိုးမှပေးပို့ထားပါတယ်ရှင်။
ဒီနေ့တင်ဆက်ပေးခဲ့တဲ့တပတ်အတွင်းပြည်တွင်းသတင်းစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ရှိပါရရှင်။နောက်ထပ်ဝိုင်းသတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာများကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါရစေ။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။